มีเจสันบงเลโลเวตลอดเลโกโหนี่ก็ถั่วแท้อ่ะนี่ဝင်แน่ทีเวตัวเนปูอ่ะเมฆอ่ะดิอสาวุเนี่ยตีสอบปูงาอสาโหดูจีเดียวเนี่ยบ่ลงมาไม่ตื่นตอดิอัตแท้ดิอ่ะดูนี่โหไม่ตื่นตอได้อสาวุมาท้าเลยโหลเวบอกနိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်ဟာပြီးပြီးတော့ချုပ်ထောင်တွေကတင်းငယ်လာတဲ့အဆောက်အဦတစ်ခုမှပင်ပန်းဆင်းရဲစွာနဲ့ဖျက်ဆီးနေရတယ်လို့အဲ့ဒီချုပ်ထောင်တွေမှာ18လကျော်ကြာနေထိုင်ခဲ့ရပြီးအကြသေးငယ်လာပိုင်းကမှရမဲသိန်းချင်းထောင်ကနေပြန်လည်လွတ်မြောက်လာသူကဒီမှာတော့ကိုပြောပါတယ်ပြီးပြီးတော့ချုပ်ထောင်တွေကအသက်88နှစ်အရွယ်ဒေါင်ဆန်းစုကြည်ဘလို့အခြေအနေတွေနဲ့ရင်ဆိုင်နေရပါ့မလဲတော်လိုင်းအိမ်မှာပါဝင်နေတဲ့လူငယ်တွေကိုဒေါင်ဆန်းစုကြည်ကချီးကျူးဂုဏ်ယူရဲဆိုပြီးဩစတြေးလျနိုင်ငံသားရှောင်တာနယ်ရဲ့ပြောကြားချက်တွေကတော့မှန်ကန်မှုရှိပါရဲ့လားဒီအကြောင်းအရာတွေနဲ့ပတ်သက်လို့အချုပ်ထောင်အထူးတရားရုံးမှဒေါန်ဆန်းစုကြည်နဲ့၃ချိန်တမရဝင်းမြင့်နဲ့၁ချိန်တွဲဆောင်ခွင့်ရခဲ့သူအမျိုးသားလွတ်တော်ကိုယ်စားလှယ်ဦးမမောင်ဆွေကအချုပ်ထောင်တွင်သူရှိနေစဉ်အတွင်းသိရှိခဲ့ရတဲ့အခြေအနေတွေကိုပြန်ပြောင်းပြောပြထားပါတယ်ဒီနေပြီးတော့အချုပ်ထောင်ပေါ့နော်နိုင်ငံတော်တာဝန်ခံရောက်လာမယ်ဆိုပြီးတော့မှချုပ်ထောင်နေတဲ့လူတွေကကြိုပြီးတော့မှတိခဲ့ရတဲ့အခြေအနေမျိုးရှိလာခင်ဗျအဲတော့အဲ့ဒီအချိန်ကျွန်တော်တို့ကိုဒီနေပြီးတော့ထောင်ကိုပို့လိုက်တဲ့အချိန်မှာအမေစုတို့ဆရာတို့ကိုအဲ့ချိန်ကနေပြီးတော့တိုင်းစစ်ဌာနချုပ်ထဲမှာထားရလို့သိရတယ်အဲ့ဒီထဲကနေပြီးတော့သူကအထူးပြရုံနေပြီးတော့ကောင်စီထဲမှာရှိတဲ့အထူးပြရုံကိုထုတ်တယ်ဆိုတော့အဲ့ဒီထုတ်တဲ့အချိန်မှာပဲဒီဘက်မှာကျွန်တော်တို့ဒီဘက်နေပြီးတော့ထောင်မှာလဲအဆောက်ဦးလာဆောက်တယ်အဆောက်ဦးလာဆောက်တဲ့အချိန်မှာကျတော့အဲ့လိုထောင်ရဲ့ရက်ွက်တပေါ့နော်ရက်ွက်ကိုနည်းနည်းပါးပါးစုံလန်းကြည့်လိုက်တဲ့အခါကျတော့ဒါလူကြီးတယောက်လာမယ်ဆိုတော့အဲ့ဒါဆိုကျင်းနေတယ်ဒါမင်းစုလာမယ်ဆိုပြီးတော့ဒါကျွန်တော်တို့ကဒါဟိုမှန်းဆပြီးတော့ဒါကြိုပြီးတော့နည်းနည်းဟိုတိလိုက်ရတဲ့သဘောပေါ့ဆိုတော့တကယ်လဲနောက်ပိုင်းကိုအမေစုကရောက်လာတယ်အမေစုအဲ့ဒီကနေပြီးတော့နေပြည်တော်စစ်ဌာနချုပ်ကနေပြီးတော့ရွှေ့လိုက်တဲ့အခါမှာအမေစုကိုထောင်ဝင်ရွှေ့တယ်ဆရာကိုကြတော့တခြားလယ်ဝေးကဟိုစက်ခါခါ6ထင်တယ်အဲ့ဒီကိုရွှေ့လိုက်တယ်ဆိုတော့အဲ့ဒီကနေပြီးတော့အထူးပြထောင်ကအထူးတရားရုံးကိုထုတ်တယ်အမေကိုလည်းဒီအဲ့ထောင်ထဲကနေပြီးတော့အထူးတရားရုံးကိုထုတ်တယ်တရားရုံးကိုအရင်ကနေပြီးတော့ကောင်စီမှာလုတ်တဲ့တရားရုံးအဲ့တရားရုံးကိုနေပြီးတော့ထောင်ကအထူးတရားရုံးကိုရွှေ့လိုက်တယ်ช่วยပြီးတော့ဆရာကိုလည်းအဲ့အထူးတရားရုံးမှာပဲအမေတို့အမှုရမ်းနဲ့ထုတ်တာပေါ့ဟုတ်ကဲ့သူရောက်လာတော့ဒီနေ့ပြီးတော့အချုပ်ထောင်မှာဗာရီများအပြောင်းလဲဖြစ်သွားတာရှိလဲဥမာဖြင့်ဟိုလုံခြုံရေးတိတိတတ်တာတင်းကျပ်သွားတာတို့เนาะနေထိုင်စားသောက်မှုပုံစံပြောင်းသွားတာတို့အဲ့လိုမျိုးအပြောင်းလဲတွေဗာရီများဖြစ်ပေါ်လဲခမရဒီအတိုင်းငယ်ရောက်လာတော့လေသူအမေစုရောက်လာတဲ့အချိန်မှာတော့ထုံးတဲ့အတိုင်းမှာပဲဒုံတို့ဟိုလုံခြုံရေးကတော့ပို့ပြီးတော့ဟိုကျပ်သွားပါတယ်လုံးရင်ပိုကြက်တယ်အဲအမေကိုရုံးထုတ်တဲ့အချိန်မှာဆိုရင်ထောင်ကခွဲတယ်အကုန်လုံးတတိဆွဲပြီးတော့အမေထွက်တဲ့အချိန်မှာသက်ဖြစ်ရတယ်ပြီးတော့အမေကိုကသူကထောင်ထဲကိုထုတ်တာသူတို့ကားနဲ့ဒါခေါ်တယ်လုံးညုံရင်းတွေအပြည့်နဲ့လုံးညုံရင်းတွေကဒီယူနီဖောင်းဝတ်ထားတဲ့ဒါရဲတန်ရင်ကရဲတွေပေါ့ဒါ6ရောက်လောက်ရှိအဲသူတို့ကကားအမေကိုအဲကားနဲ့ထုတ်တဲ့အချိန်မှာအဲကားဘေးမှာကိုတလက်တွေနဲ့အပြည့်စမ်းပိုင်လိုက်ပြီးတော့သူတို့ကအဲကနေပြီးတော့ကားနောက်ကလမ်းလျှောက်ပြီးလိုက်ပြီးတော့သူကထုတ်တာရှိပါတော့အဓိကကတော့ဗာပြောင်းလဲသွားလဲဆိုတော့အမေရောက်လာတဲ့အချိန်မှာအဲ့ထောင်မှာကကြီးတက်ကိုကဲဖို့ဆိုပြီးတော့ဟိုတက်ဆိုင်နဲ့ SP အဖွဲတစ်ဖွဲရတယ်လာထိုင်တယ်လာထိုင်ပြီးတော့နေတယ်နေတဲ့အခါလုံညုံကြီးကတော့သူကတော်တော်ကိုဟိုကြက်သွားတာပေါ့အမေရောက်လာတဲ့အချိန်ဟုတ်ကဲ့ဆိုတော့နော်ဒေါန်ဆန်းစုကြည်ကိုဒီအချုပ်ထောင်ရဲ့ဘယ်နားလေးပေါ့နော်ဘယ်နေရာလောက်မှာသူတို့ထားလဲခင်ဗျဘယ်နားလေးဆိုတာလည်းအမျိုးသမီးဆောင်ရှိတယ်အမျိုးသမီးဆောင်နဲ့3000ဆိုရယောက်ျားလေးဆောင်ရှိတယ်ဆိုတော့3000နဲ့အမျိုးသမီးဆောင်ရဲ့ဂျာထဲမှာအမျိုးသမီးဆောင်နဲ့ကရက်ဖက်မှာဆောက်ထားတယ်ဆိုတော့အခုကတော့အဲ့ဒီကတလုံးဆောက်တယ်ပြီးတော့နောက်တလုံးဆောက်တယ်နှလုံးဆောက်လိုက်တယ်ပထမတလုံးဆောက်ပြီးအမေကိုထားတယ်အမေကိုထားပြီးတဲ့အချိန်မှာနောက်တလုံးဆောက်တယ်ဆရာဦးမြင့်လာရင်ထားမယ်ဆိုပြီးတော့လုံးလိုက်တယ်ဒါပေမဲ့အိမ်မှာတော့မထားသေးလိုက်တော့ဘူးဆိုတော့အမေကိုတော့အဲ့ဒီ3000နဲ့ဥစ္စာဂျာထဲမှာဟိုအမျိုးသမီးဆောင်ဂျာထဲမှာအမျိုးသမီးဆောင်နဲ့ကရက်မှာထားတာပေါ့ဟုတ်ကဲ့ပြီးတော့ဒီသူ့ကိုထားတဲ့အဆောက်အဦကရောဟိုဘယ်လိုပုံစံမျိုးဖြစ်မလဲသူ့ထားတဲ့အဆောက်အဦကဘယ်လိုအဆောက်အဦလဲဆိုတဲ့အခါကျတော့ဒီလိုဥသာရှိမဲ့10ပေ16ပေဒီလို16ပေလောက်ရှိမဲ့ဒီလိုကတော့ဟိုတာပါပဲ10ပေကျော်ကျော်ပေါ့နော်အဲ့လိုမီဂျစ်ဆန်ပုံလေးထောင်ထားသလိုပဲတစ်ထပ်လေး
ตถาเลยอศีมาตัวอวินตะกายရှိတယ်အရှင်းမအဝင်တကားကြီးရှိတယ်ပြီးတော့ဘင်းတစ်ဖက်မှာကပဒင်းပေါက်မှန်ပဒင်းပေါက်တွေရှိတယ်ဆိုတော့အဲ့ဒီအဆောက်အဦကတော့ကနေကအဲ့အချိန်မှာတောင်မြောက်သွားတဲ့အတွက်အဲ့ဒီတောင်ကလည်းအဲ့ဘက်ကိုလှည့်ထားတဲ့အတွက်သူကနေကြနေဝင်နေရထိုးတယ်နေရအများန်းထိုးတယ်နေအများန်းထိုးတဲ့ခါကျတော့ဟိုမောတာမိုးနောက်တစ်ခါအမြန်ဆုတ်တဲ့ခါကျတော့သူကဟိုဥစားလောက်ရတယ်အဲ့တကားပေါက်တွေကရေမိုးရွံ့ခြင်းကြိုးလာရှိတယ်ဆိုတော့အဲ့ဒါနဲ့ခံရတယ်ပြီးတော့တစ်ခါဘာထုလဲဆိုတော့ထောင်မာကလေမီးပိုးကောင်ဆိုတော့ပိုးတွေရှိတယ်အဲ့ကောင်ကထုကနေဆိုအရေးပြန်သွားတာအဲ့ကောင်ဆိုရင်လူထိပဲအမေလည်းတစ်ခါတစ်ခါထိတယ်အဲ့ဒါကြီးအမေလည်းအဲ့ချောတွေပဲထိတာပဲတစ်ခါတစ်ခါကြုံရတယ်မေကနောက်ဟိုအဲ့မှာနေအခန်းတားပူအခန်းတားပူရခါတဲ့ကြာကြောင်ဆရာဝန်တွေကဟိုအဲ့နဲ့လိုက်ကတက်လိုက်တယ်လိုက်ကတက်တော့တစ်ခါဘာဖြစ်ပြန်လဲဆိုတော့ခါကြတော့ဟိုတကားဖုန်းလို့မြောက်နေရမရောက်ဒါလုံတယ်ရောလုံးတဲ့ခါကျတော့ဟိုအပူအဖြစ်ဆုံးရတဲ့သဘောမျိုးဖြစ်ချင်တာပေါ့နော်ဟိုနည်းနည်းအပိုးသက်ဖြစ်တာဖြစ်ဆုံးရတဲ့သဘောဖြစ်ချင်တဲ့ခါကျတော့တစ်ခါတားဆရာဝန်တွေကအခန်းတွင်းအပူချိန်ကိုတိုင်းကြည့်တယ်အခန်းကြီးအပူချိန်က38 38လောက်ရှိနေတဲ့အတွက်အသက်ကြီးတဲ့လူတွေနဲ့မသင့်တော်ဘူးပေါ့နော်အသက်ကြီးတဲ့လူတယောက်နေထိုင်မှုမသင့်တော်ပါဘူးဆိုပြီးတော့သူကတင်ပြပြီးတော့အေးအောင်ဥပမာဆိုရင်တစ်ခုခုလှုပ်ပေးဖို့ဆိုပြီးတော့ထောင်းကိုဆရာဝန်တွေကအကြံပြုတယ်လို့ကြားတယ်အဲ့မဲ့သူတို့ဘာမှမလုပ်ဘူးဒီတိုင်းအမီးကျဆံဘုံလေးလိုပဲတော်တော်လေးကိုဟိုနေကဖတ်သေးရနေဝင်တဲ့အထိပဲသူကနေပူတာမေ့ခံဆိုတော့အဲ့ဒီဒုက္ခတော့ခံအမေကဟုတ်တာဖြစ်နေရတယ်ခံစားရဆိုတော့ဟိုဒီအဆောက်အဦရဲ့တိဆောက်ပုံငါအဆဟိုလူကြီးတယောက်နေဖို့ဘလို့မှမသင့်တော်ဘူးဒီအသက်ဒီနဲ့နေဖို့မသင့်တော်တဲ့အဆောက်အဦမှာထားတယ်လို့ပဲပြောဟုတ်ကဲ့အဲ့ဒီအဆောက်အဦရဲ့ဒီအမိုးတို့ပြီးတော့ဒီအကာအရံတွေရကြတော့ဘာတွေနဲ့မိုးထားကာထားတာမျိုးလဲအုတ်ကာထားတယ်အပေါ်မှာဆက်လက်လောင်ထားတယ်အဲ့ဒီဆက်လက်လောင်တဲ့အပေါ်မှာရေတိုင်ကြီးတင်ထားတယ်ဆိုတော့သူကမိုးတာမရှိဘူးလေနောက်ဘေးတကားပေါက်လည်းမရှိဘူးလေထောင်းလို့ထားတော့အရှင်းမှာအဝင်တကားပေါက်ကြီးရှိတယ်ကွာပြီးတော့ဘင်းတစ်ဖက်မှာကပဒင်းပေါက်နှစ်ပေါက်ရှိတယ်ပဒင်းပေါက်နှစ်ပေါက်တပေါက်ကိုတကားနှစ်ရွက်ပေါ့တကားနှစ်ရွက်ပေါ့နော်ဆိုတော့ဒီဘက်မှာနှစ်ပေါက်ရှိတယ်ဒီဘက်မှာနှစ်ပေါက်ရှိတယ်ဒါမဲ့ထောင်ရဲ့တီနေကနေထွက်လာတဲ့ဒီဘက်နှစ်ပေါက်ကပူနေထွက်လာတဲ့ဒီဘက်ပဒင်းနှစ်ပေါက်ကနေပြီးတော့နေရဝင်ပြီးတော့နေရဒီလိုဒီလိုသွားလာဆိုတော့နေကြပြီဆိုတာနဲ့ဆက်လက်နိုင်ကြော်ပြီဆိုတာနဲ့ဒီဘက်ပဒင်းဘက်ကနေပူဆိုတော့3နိုင်4နိုင်5နိုင်ဆိုတော့သူကတောင်မြောက်ကိုသူကလှည့်ထားတာကိုဟိုအရှိလှည့်အနောက်လှည့်မဟုတ်ဘူးသူကဥသာလှည့်တောင်ဘက်ကိုလှည့်တာတောင်ဘက်ကိုလှည့်တာအဲ့ခါကျတော့နေရဒီလိုသူသွားလာအရှိတော့သွားတဲ့ခါကျတော့သွားသည်မြတ်နေရဟိုစားထမ်းမှလည်းအရှိအနေပူပဲဟိုအပြင်ဝင်ညနေပိုင်းကျရင်လည်းအနောက်ကနေနေဝင်တဲ့နေရာပူဆိုတော့အဲ့လိုပူတယ်သူကပဒင်းအိမ်မှန်လေးကသူကဟိုတော့လေးပေါ့နော်ဟိုတကရွက်မဟုတ်သူကဟိုဥဒနဲ့မှန်နဲ့လှုပ်ထားတာအထဲမှာတော့တန်နိုင်နေရှိတယ်သူကမှန်တကားလေးနဲ့လှုပ်ထားတာပေါ့ဆိုတော့ခါကျတော့ပူတယ်ပူတော့အဲ့ကောင်ပထမတစ်ခါပူတော့သူကလိုက်ကချတယ်လိုက်ကချတဲ့ခါကျမှပူပြီးတော့ကိုပူသွားတယ်ဆိုတော့အဲ့မှာဟီဆိုးရတဲ့ပုံစံမျိုးနဲ့အမျိုးတခါလောက်นักข่าวเราဖြစ်တဲ့အထဲမှာဒီအချုပ်ထောင်ထဲမှာလေဒေါန်သန်းစုကြည်နဲ့ဒီတွေ့ခွင့်စကားပြောခွင့်ရခဲ့တဲ့အခြေအနေမျိုးရောကြုံခဲ့ရတာများရှိလားခင်ဗျကျွန်တော်အနေနဲ့အမေအမှုမှာဟိုသာတက်တေလိုက်တယ်ဟိုတရားခံများတက်တေလိုက်ခဲ့တယ်တရားခံများတက်တေကအမေအနေနဲ့နာမည်နဲ့ထည့်တာမဟုတ်ဘူးဥပမာဆိုရင်အမေရဲ့ဒေါက်တာမျိုးအောင်ရဲ့ကိုမင်းသူရဲ့ကဟိုဒေါက်ခရီဖောင်ဒေးရှင်းခြံအမှုရှိတယ်ဒေါက်ခရီဖောင်ဒေးရှင်းအဲ့ဒီအမှုအဲ့ဒီအမှုမှာအော်ဦးမင်းသူထဲလို့ဦးမင်းသူရဲ့ဒါပေါ့နော်တရားခံများတက်တေအနေနဲ့လိုက်ခဲ့တယ်ဒါပေမဲ့ကျွန်တော်ကတော့အားလုံးကိုယ်သာထပ်ပေးတာပေါ့နော်တက်တေနဲ့ပြီးတော့တခါဟိုဆရာဦးမင်းရဲ့အမေရဲ့ဦးမင်းသူရဲ့အမှုမှာလည်းဟိုတရားခံများတက်တေအနေနဲ့ကျွန်တော်ကလိုက်ခဲ့တယ်လိုက်တဲ့ခါကျတော့အမေနဲ့ကအဲ့ထောင်ထဲမှာထောင်အထူးတရားရုံးမှာပေါ့နော်သုံးခါလောက်တွေ့တယ်တရားခွင်မှာလည်းဟိုကျွန်တော်တို့ဟိုဒါပေါ့ပြောတဲ့ပြောလိုက်တဲ့စကားတွေပြောခွင့်ရတယ်ဟုတ်ကဲ့ဟုတ်ပါအကြောင်းအရာတွေများပြောပြတာရှိလဲခင်ဗျာဒီတော်လှန်ရေးမှာပါတဲ့လူငယ်တွေအားလုံးကိုချီးကျူးတယ်အဲ့လူငယ်တွေကိုပူပေါင်းဆောင်ရွက်ပေးကြဟိုဝိုင်းဝန်းကူညီပေးကြအဲ့စကားတွေကိုပြောအဲ့စကားတွေပဲရှောင်းတို့ပြောတဲ့စကားတွေပဲပြောလို့အဲ့လိုအဲ့စကားတွေပဲတော်လှန်ရေးမှာပါတဲ့ရဲဘော်တွေလူငယ်တွေ generation Z တွေကိုလေးစားတယ်ဂုံလဲယူတယ်လေးစားဂုံယူတယ်ဒါကြောင့်တော်လှန်ရေးမှာပူပေါင်းပါဝင်နေတဲ့လူတွေအားလုံးကိုအပြုသဘောဆောင်တဲ့ပြည်သူဆောင်ရွက်မှုမျိုးပူပေါင်းဆောင်ရွက်မှုမျိုးပူပေါင်းဆောင်ရွက်ကြပါအဲ့တိုင်းပဲအဲ့တိုင်းပဲမှာဂျန်နဲ့ထွေထူးဆိုတော့မရှိဘူးဒါဆိုရင်ဒီတော်လိုင်းရင်မှာပါတဲ့လူငယ်တွေပေါ့နော်ဒေါန်ဆန်းစုကြည်ကချီးကျူးတယ်ဆိုပြီးတော့မှ
ဟိုဟိုတလောကပြန်လွတ်တဲ့ဟိုဟာလေရှောင်းတာနယ်လေဩစတြေးလျနိုင်ငံသား तू ပြောတာတွေကအဲ့ဆိုရင်ဟိုအမှန်တကယ်ပဲလားခင်ဗျအဲ့ကိစ္စတော့အမှန်ပါပဲအမေကတော့တကယ်ပါဒီလူငယ်လေးတွေကိုချီးကျူးတယ်ဟိုဒီတော်လိုင်းကြီးမှာဆောင်ရနေကြလူငယ်လေးအင်မတန်လေးစားချီးကျူးတယ်အမေပြောပါတယ်ဆိုတော့ဆောင်းကပြောတာတကားလို့ပါပဲဒီလူငယ်ပါတီဝင်နေပါတီမှာရှိသမျှအသင့်တိုင်းကပုံကိုယ်တွေအားလုံးဒီဒီလူငယ်လေးတွေအတွက်ကိုဒါဟိုဥပပေါင်းဆောင်ရွက်ပေးရမယ်အပြတ်သဘောနဲ့မပြောရဘူးကုညီဆောင်ရွက်ပေးရမယ်သူတို့ရဲ့လုပ်ငန်းဆောင်ရွက်တာကိုအင်မတန်လေးစားတယ်အားကြတယ်ဒါကြောင့်ချီးလဲချီးကျူးပဲဂုံလဲဂုံယူတယ်ဆိုတာကိုတော့အများအားမကြဒါသူတို့နဲ့ဆုံတိုင်းကိုအမေကဒါပြောနေကြပါတမရိုင်းနဲ့လေတချိန်တွဲခွင့်ရတယ်ဆိုတော့ဒီတမရိုင်းဦးဝင်းမြင့်ရောတစ်ခုခုပေါ့နော်ဗာများပြောတာဆိုတာများရှိသေးလဲခင်ဗျာအဲ့ဆရာနဲ့ကျွန်တော်ကတချိန်တွဲခွင့်ရတယ်တရခွင့်မှာဆရာတို့အမှုမှာကျွန်တော်ကတကယ်ခင်ဗျာတက်တဲ့အနေနဲ့ light တဲ့အတွက်အချိန်တွဲခွင့်ရတယ်ဆိုတော့ဆရာကတော့ဗာပြောလဲဆိုတဲ့အခါကျတော့ဒီအာနာသိန်းနာနဲ့ပတ်သက်ပြီးတော့ဆရာပြောတာရှိတာငါတို့ကဒါပြည်သူကိုမျက်နှာမူပြီးတော့ပြည်သူအနှင်းထားတဲ့အာနာကိုဒါပြည်သူကိုစားစီမံအုပ်ချုပ်ရရတဲ့လူတွေဟုတ်တယ်နော်ဆိုတော့ဘယ်သူလားမျက်နှာလက်ခဲပြင်းတဲ့တနပ်ပြပြီးတော့တောင်းတန်းကိုမပေးနိုင်ဘူးဆိုတဲ့စကားတော့ဆရာပြောပါဒါပြည်သူအာနာဖြစ်တယ်တနက်ပြသူတို့တနက်ပြပြီးတော့ချင်းချောက်တာနဲ့ငါတို့ကပေးရမှာရှိဘူးပေးကုန်မပေးနိုင်ဘူးအဲ့နော်ဆိုတော့အဲ့ဒီနေ့ကဒါအာနာသိန်းရဲ့ရကအဖြစ်ပြက်လေးကိုဒါပြန်ပြောင်းပြောပြတာပါဆိုတော့အခုအဲ့လိုပြောပါတယ်ပြီးတော့ဆရာလည်းစဉ်းစားမှမှန်နဲ့ပါပဲစဉ်းစားမှမှန်နဲ့ပဲဆက်ပြီးတော့ဒီသူတို့မတရားဆွဲထားပြီးမှတရားဆွဲထားပြီးမှလည်းတရားဆွဲတဲ့မှုတွေကိုကအဲ့ဒါသူကလည်းစဉ်းစားမှမှန်နဲ့ပဲယူဆိုင်နေတာပါအဓိကပြောရတော့အဲ့ဒါပါပဲငါတို့ဒီမောင်ငါတို့ပါတီငါတို့ဆိုတော့မင်းတို့ဆိုတာဒါပြည်သူကအလင်းထားတဲ့အာဏာကိုစားခဏစီမံခံခွဲနေလားအဲ့စီမံခံခွဲတဲ့ကိုစားစီမံခံခွဲနေတဲ့အာဏာကိုဘသူမှတနက်တိုက်လို့မရဘူးတနက်ပြပြီးတော့တောင်းတယ်လဲငါတို့မပေးနိုင်အဲ့ဒါကြောင့်မပေးခဲ့ဘူးဆိုတော့အဲ့ဒါကိုလည်းသူကဂုံယူဝင်ကြောစာနဲ့တော့ဆရာပြောပါကျွန်တော်ကျမ်းမိုက်ချင်တယ်ကတော့ကောင်းကောင်းမဟုတ်ဘူးစဉ်းစားမှမှာပါပဲဟုတ်ကဲ့ဒါကတော့အဓိကတော့အဲ့ဒီစကားကြီးတော့မှားပါ